ဒီစီတမတဲ့ကိုမူလနေထိုင်ရာရဲ့ရွာနဲ့ဒီစရာဆွေမျိုးသားချင်းအိမ်တွေကိုပြန်လည်ပို့ဆောင်ပေးမှာစောနစ်စောင်တိတဲ့ခွဲထားပြီးတော့နေထိုင်စေခဲ့တာကိုပြင်မြင်ခဲ့ရပါတယ်အခန်းတစ်ခုမှာလူဘလောက်ကြီးထားထားလဲဆိုတာကိုသိရှိဖို့ဝေယောက်ကြီးရှုပ်ကိုတောက်ခံခဲ့ပေမဲ့လေအစိုးရဘက်ကတော့ခွင့်ပြုပေးတာမရှိပါဘူးအဲ့ဒီဒီစီတမတဲ့ကိုမူလနေထိုင်ရာရဲ့ရွာနဲ့ဒီစရာဆွေမျို